ကဲဒီနေ့တော့ကျွန်တော်တော်များများစောင့်နေကြမယ်လို့မျှော်လင့်ရတဲ့ iQOO Neo 9 Pro unboxing လုပ်ပေးမှာပါဆိုတော့ဒီဖုန်းကတကယ်15သိန်းဝန်းကျင်မှာ performance အကျန်းဆုံးလို့ပြောလို့ရတဲ့ chipset Dimensity 9300လို့မျိုး chip ကိုသုံးလာတယ်ဆိုတော့စိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ Redmi K70 series ရဲ့အဓိက competitor တစ်ခုလည်းဖြစ်လာနိုင်တယ်တကယ်ဟုတ်မဟုတ်ကတော့ကျွန်တော် review တက်မှပြောလို့ရမယ်ဒါပေမဲ့unboxing လုပ်ပြီးရင်ဘာတွေဖြစ်သွားမလဲဆိုတော့ကျွန်တော်တို့အတူတူဆက်ကြည့်ကြမယ်ဆိုတော့ဒီနေ့ဗီဒီယိုတော့ကျွန်တော် review နဲ့ကူညီပေးထားတော့ iQOO mobile နေပြီးကူညီပေးတာပါခုနကကျွန်တော်ပြောလို့မျိုးပေါ့နော်15သိန်းဝန်းကျင်လောက်ထိရှိလိမ့်မယ်လို့သိကြတယ်တကယ်လို့ကစီနိုအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကိုသုံးဖို့တစ်လုံးတည်းပဲဝယ်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုပြန်ရောင်းဖို့အများကြီးဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာတက်တွဲပေးထားတဲ့ iQOO mobile page မှာတွားရောက်မေးမြန်းဝယ်ယူအားပေးလို့ရပါတယ်ဆိုတော့ကျွန်တော် unboxing လေးစလိုက်အောင်အနီလေးတော့လှမယ်ထင်တယ်ဗျဒီကောင်လေးကချောင်းတယ် Redmi က parking နဲ့ကြက်တယ်ဒီကောင်လေးဆိုတော့လက်ပတ်တက်တာဖြစ်တယ်လက်တစ်ဖက်တိုင်းနဲ့ဆွဲမလို့ရတယ်ဗောနော်ပြောနေလို့လားမသိဘူးချီကျူးလို့လားမသိဘူးတော့ပါပြီကြားပါတယ်စောအောင်တယ်အနီရောင်လေးကျွန်တော်စမ်းကျင်နေအနီရောင်လေးဒီ base frame ကိုကြည့်ပြီးပြောလိုက်တာအနောက်ကဘာရောင်လဲမသိဘူးအနီရောင်ပဲဖြစ်မှာဗောနော်ဆိုတော့ဒီမှာ cover လေးပါလာမယ်120 watt အားသွင်းတဲ့ adapter နဲ့လာပါမယ်အဲ့ဒါကိုမှကျွန်တော်တို့ type C to C support လုပ်ပေးထားပါတယ် manual ပါလာမယ် sim ejector လေးပါလာမယ်ဆိုတော့ဒါပဲဖုန်းထဲမှာပါလာတာတွေကတော့ရှင်းရှင်းလင်းလင်းပဲဘာမှခေါင်းရှုပ်စရာတွေဘာမှအာရုံနောက်စရာတွေများများဆဆမပါလာဘူးဆိုတော့ကျွန်တော်ဖုန်းလေးကိုစပြီးတော့ကြည့်ပါမယ် iQOO ကလေVivo ရဲ့ sub brand ဆိုတာကျွန်တော်အများလို့ပြောနေကြပါတော့အခုဒီဗီဒီယိုမှာလည်းမသိသေးတဲ့သူတွေရှိမှဆိုလို့ကျွန်တော်ထပ်ပြောပြလိုက်တာပေါ့နော်ဆိုတော့ iQOO ဆိုလို့ brand တကြီးလည်းထင်နေမှာကြမှာဆိုလို့အချလောင်ဟာလှကြပဲအနီလေးရလေမှာကျမတရားလှရကြအနီနဲ့အဖြူမှာလေလေသာလို့ပြောလေသာပဲပေါ့နော်လေသာဒီဘက်ကိုလေသာဟိုမှဒီဘက်ကဟိုဒီဇိုင်းတစ်မျိုးဒီဘက်က texture ဒီဇိုင်းတစ်မျိုးမတူပြီး base frame တွေပါအနီရောင်လုပ်ပေးလိုက်တာတော်တော်လေး unique ဖြစ်တယ်ဖုန်းကိုကြည့်လိုက်တာနဲ့မိုက်တယ်ပြီးတော့ကင်မရာနှလုံးကလည်းအရင်ကြီးထွက်မနေဘူးပေါ်ပေါ်မှာမိုက်ပေါက်တွေပါမယ်ဆိုတော့ earpiece speaker ပဲအတန်ထွက်မှထင်တယ်အပေါ်မှာ sim ejector မိုက်ပေါက်ပါမယ် sim tray မိုက်ပေါက်ပါမယ် type C ပေါက်ပါမယ်ဆိုတော့ design ပိုင်းကတော့လက်ထဲမှာပထမဆုံးကန်ရတဲ့ hand feeling သဘောတော်တော်လေးကြားတယ်ဘာကြောင့်လဲဆိုတော့တော်တော်လေးပေါ့လို့ပေါ့နော်တော်တော်လေးကိုပေါ်တယ်နောက်ပြီးတော့ဝစ်ကတော့နည်းနည်းလေးကြည့်ရဗျဘေးကိုနည်းနည်းလေးကားတယ်100တော့တိတ်သုံးလို့အဆင်ပြေမှာမဟုတ်ဘူးဆိုတော့လှရကျွန်တော်တော့ကြိုက်တယ်အခုကြည့်နေရဆိုတော့မပြောတတ်ဘူးပေါ့နော်ကျွန်တော်ကတော့သဘောကျတယ်ဆိုတော့ကျွန်တော် setup လေးဆက်လုပ်အောင်ဒါလေးကိုနည်းနည်းမြန်သွားအောင်ကြောလိုက်မယ် A few minutes later ကဲ setup ပြီးသွားပြီဆိုတော့စပြီးပြောလို့ရတာ display ပေါ့နော်ဆိုရွှဲတောက် e-set နေတာပဲ font stand ဘာလို့တရုတ်လိုပါနေရတော့အေးပေါ့လေတရုတ် region တွေ China region တွေထုတ်ထားတဲ့ဖုန်းဆိုတော့ China font stand ကတော့ပါမှာပဲပေါ့နော်ဓာတ်မှုတုံလိုက်တဲ့အချိန်မှာသူ့ရဲ့ပန်နဲ့ကောင်းမကောင်းတန်းသိတာတယ်မဲနှက်ပြီးတော့ e-set သွားတာပဲဆိုတော့ဒီမှာကျွန်တော် screen resolution ဆို Ultra HD နဲ့ HD ဒါပေမဲ့ဒီမှာတစ်ခုရှိတာကသူတို့ဒီ screen auto slap ပေးမလို့ပေါ့နော် auto slap ဆိုတာကျွန်တော်ဒီနှစ်ခုကြားမှာ battery ကိုမူတည်ပြီးတော့ပြောင်းပေးနေမယ်ဟာမျိုးမသုံးပေးထားဘူးဒါပေမဲ့ screen refresh မှာတော့ smart adaptation ပါလာတယ် standard နဲ့ high နဲ့120Hz နဲ့သူသွားပေးနေလိမ့်မယ်ပေါ့နော်144Hz နဲ့သွားပေးနေလိမ့်မယ်ပေါ့နော်တခုရှိတာဒီဖုန်းက LTPO display လေးဖြစ်တယ်ဆိုတော့သူ့15သိန်းဝန်းကျင်မှာတော်တော်ကြီးကိုကောင်းတယ်လို့ပြောလို့ရတယ်ပြီးတော့ဒီမှာ enhance ဒါရော review တက်မှာပဲဆက်ပြောမယ် display ပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်စပြီးပြောနေတာကတော့တော်တော်ကြီးကိုကောင်းတယ်ဆိုတဲ့တစ်ချက်ပဲဆိုတော့တစ်ချက်ကွတ်သွားပြီ design ပိုင်းလည်းကွတ်သွားပြီ performance ဆိုတော့ဒီ performance ကတကယ်တမ်းပြောရင်လေ Dimensity 9300ပေါ့နော်ဒါက Vivo X100 Pro မှာတော့ကျွန်တော်စမ်းခဲ့တဲ့ chipset ဆိုတော့ performance တော်တော်လေးထွက်တဲ့ chip ဒါမှမဟုတ်သူ့ရဲ့ Vivo ရဲ့ e-sport chip Q1 chip ကလည်းပါသေးတယ်cooling နဲ့ပတ်သက်ပြီးတော့သူ cooling ကိုလည်းတော်တော်လေး queue ဆိုင်ထားတယ်လို့သိရတယ်ဒါတွေကတော့တကယ် review ကြမှာပဲအဖြေထွက်လာမယ်ကျွန်တော် 3D မှာတိုင်လိုက်တဲ့အချိန်မှာပူပြီးတော့ပိတ်သွားမလား temperature ဘယ်လောက်ထိတက်လာမလဲအဲ့ဒါတွေကတော့အိုက်ကြမှာပဲစောင့်ကြည့်ရမယ်ဒါပေမဲ့
Dimensity 9300ကိုကျွန်တော်15သိန်းဝင်ကျင်နေရတယ်ဆိုတော့တန်တယ် gain ဆော့မယ်ဆိုတဲ့သူတွေအတွက်ကျွန်တော်ညှိုးလို့ရမယ်ဖုန်းတစ်လုံးတိုးလာလိမ့်မယ်လို့ထင်တယ်ကင်မရာပိုင်းမှာကနှလုံးပဲ main sensor 50 megapixel နောက်ထပ် ultra wide တစ်လုံးပါလာမယ် macro တွေတက်တွေမပါလာဘူးဆိုတော့မလိုတဲ့ sensor တွေဖြုတ်ထားတယ် tele မပါလာဘူးလိုတဲ့ sensor လည်းသူတို့ဖြုတ်ထားတယ်ဆိုတော့ကင်မရာနှလုံးကိုတစ်ချက်စမ်းကြည့်လိုက်မယ်အရင်ကကွမ်းနေမှာမဟုတ်ဗျအရင်လည်းကောင်းနေမလို့ကျွန်တော်မမျှော်လင့်ထားဘူးဘာကြောင့်လဲဆိုတော့ဒီဖုန်းကနည်းနည်း gaming ဘက်ကိုသူပိုအသားပေးမဲ့ပုံစံမှာရှိတယ် processing လုပ်နေပြီးသွားပြီမစိုးဘူးပေါ့နော်မစိုးဘူးလို့ပြောလို့ရတဲ့အနေထားတစ်မှာရှိတယ်ထမ်ဟုတ်ဘူးကွာငါရဲ့ Mario ရုပ်ကလေးကပဲနည်းနည်း focus အောက်ချင်ဖြစ်နေဒီမှာဆိုတော့ကင်မရာလေးရတယ်မဆိုဒီမှာပြ display ကြည့်ပါအောင် e-set နေရပါအဲ့ဟိုမှာ 144Hz နဲ့တကယ် gaming phone ဟိုမှာဟိုဒီ button တွေ trigger တွေမပါပဲရှိမှာတခြားတွေတော့တော်တော်လေးအသုံးတည့်မယ်ထင်တာပဲဆိုတော့ audio ဘိုင်း quality ဘယ်လိုရှိမလဲတစ်ချက်စမ်းကြည့်မယ်အော် China region phone ဖြစ်တဲ့အတွက်ကျွန်တော်တို့ဒါလေးတွေကတော့တင်းကြီးခံရပါတယ် ringtone haptic နည်းနည်းလေးတော့ပျော့ထင်တာပဲဒီမှာ incoming call newborn ဟုတ်မပြောringtone ကပြင်းတယ် ringtone တော်တော်ပြင်းတယ်ဟိုပါလေတခုကျွန်တော်ပြောမလို့ခုန audio ဘိုင်းကိုဆန်းလိုက်တဲ့အခါမှာလေဒီအပေါ်ဘက်က speaker နည်းနည်းလေးတိုးတယ် balance တော့မဖြစ်ဘူးဒါပေမဲ့လက်ခံပေးလို့ရတယ်သူစေး15သိန်းဝန်းကျင်မှာဆိုတော့တခြားဘိုင်းတွေမှာဆိုရင် battery က5160 mAh ပါလာမယ်ဆိုတော့ဒါလေးကလည်းမစိုးပြန်ဘူးဗျ5000 mAh ထပ်တောင်ပိုပါသေးတယ်ပေါ့နော်တခြားဘာမှအဲ့အောင်မှာ121နဲ့အားသွင်းရမှာဆိုတော့မြန်မှာသိချရတယ်ဗျာဆိုတော့တခြားဘိုင်းတွေမှာတော့ကျွန်တော်ဘာမှအများကြီးပြောစရာမရှိတော့ဘူးဒီဖုန်းကတော့ gaming အတွက်ကျွန်တော်ညွှန်းပေးလို့ရမယ်ဖုန်းတစ်လုံးဖြစ်လာနိုင်တယ်လို့ပဲပြောရင်အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ